စပါလုပ်ငန်းကတဖြည်းဖြည်းလူကြိုက်များလာတဲ့ဝန်ဆောင်မှုလုပ်ငန်းတစ်ခုပေါ့အထူးသဖြင့်တော့ကျွန်တော်တို့ခီးသွွားမြို့ဒီမှာဖြစ်ပါတယ်ဒီညောင်ရှင်မြို့မှာဆိုလို့ရှိရင် Equality Day Spa ကလည်းအရေးအသွေးနဲ့ပြည့်ပြည့်စုံတဲ့ဝန်ဆောင်မှုတွေကြောင့်နာမည်ကြီးနေတဲ့ Spa ဆိုင်ဒီဇိုင်းပဲဖြစ်ပါတယ်ဗျာကျမတို့ဆိုင်မှာကဝန်ဆောင်မှုမျိုးစုံကိုတနေရာထဲမှာပဲအဆုံလုပ်နိုင်ပါတယ်ရှင်နေရာကြကြပြန်ပြန်နဲ့တနေရာထဲမှာအဆုံရပါတယ်ရှင်ဥပမာအဖြစ်ခန္ဓာကိုယ်နိုင်နေခြင်းခြေတော်နိုင်နေခြင်းကြီးချုပ်ပေါင်းတင်ခြင်းမျက်နှာပေါင်းတင်ခြင်းလက်သေးခြေသေးတန်ရှင်းလုပ်ခြင်းလက်သေးခြေသေးအလားပြုပြင်ခြင်းသပင်ပေါင်းတင်ခြင်းခေါင်းလျှော့ခြင်းဝက်ဘ်ဆိုင်တို့ဖြစ်ပါတယ်ဟောဝန်ထမ်းတွေကိုလည်းကိုကိုတိုင်ကနေပြီးတော့မှစနစ်တကျတင်ကြားထားပေးပါတယ်ရှင်ဒီ spa bay နဲ့ပတ်သက်တဲ့ဟာတွေလည်းဒီ language bay တွေရောအဲ့တဲ့ကိုဟိုအဝကြည့်ပြမှု bay တွေရောဝန်ဆောင်မှုဒီအကောင်ဆုံးပေးနိုင်အောင်လို့တင်ကြားထားပေးပါတယ်ရှင်။ဟုတ်ကျမတို့ဆိုင်ကိုလာတဲ့ဧည့်သည်တွေကတော့အများဆုံးကတော့ traditional massage ကျမတို့ရဲ့မြို့ဟာဆိုရင်ခီးသွွားမြို့ဖြစ်တာကြောင့်မလို့နိုင်ငံခြားသားခီးသွွားအများပြားလာရောက်ပါတယ်။အထူးသဖြင့်သူတို့ trekking ပြန်လာရင်ညောင်ညကြက်ခဲတဲ့ကြောင့်မလို့ကျမတို့ရဲ့ traditional massage ကိုလာရောက်နိုင်နေကြပါတယ်။ traditional massage ဟာဆိုရင်ရှေးရခင်ကလေးကအသုံးပြုလာတဲ့နိုင်နေလေးတစ်ခုဖြစ်ပါတယ်။အဲကျမတို့ရဲ့စိတ်မှာရှိတဲ့ဝန်ထမ်းတွေကိုလည်းဒီအယိုးအကျော်တည်နာလဲအောင်တေချာတင်ယူထားရတဲ့ကြောင့်မလို့ဒီစိတ်မှာနှိမ့်နေပြီးတဲ့သူတွေကပေါ်ပန်းလန်းဆန်းသွားစေပါတယ်။ဟုတ်ဆွီဒီမတ်ဆာဆိုတာကတော့ lavender scene နဲ့နှိမ့်နေပေးခြင်းဖြစ်ပါတယ်။သွေးနဲ့ပတ်မှုကိုကောင်းစေပြီးတော့မှအသားအရေကိုချောမွေ့လာပါစေပါတယ်။အကျော်တွေတင်းနေတာကိုလည်းပြည့်ရောစေပါတယ်။secret bank မှာဆိုရင်မြန်မာအပင်မှာထွက်ရှိတဲ့တဘာဝဆေးဖက်ဝင်ပစ္စည်းတွေပဲအသုံးပြုပါတယ်။treatment bank မှာဆိုရင်တော့နိုင်ငံခြားလာတဲ့ဂုဏ်ပစ္စည်းတွေသာအသုံးပြုပါတယ်။ဘာလို့လဲဆိုရင်တော့ customer အများစုဟာနိုင်ငံခြားသားဖြစ်နေတဲ့အတွက်ကြောင့်မလို့သူတို့တည်တဲ့ဂုဏ်ပစ္စည်းအမှတ်တံဆိပ်ကိုသာအသုံးပြုခြင်းဖြင့်သူတို့ပို့ပြီးတော့မှယုံကြည်စိတ်ချမှုရှိစေပါတယ်ရှင်။ဟုတ်ကျမတို့လိုဆိုင်လာတဲ့ customer တွေကတော့ပြည်တွင်းရောပြည်ပကနိုင်ငံခြားသားတွေရောဖြစ်ပါတယ်ရှင်။ပြည်တွင်းက customer ဆိုရင်တဆင်စကားတဆင်ကြားပြီးတော့မှသိလာကြပါတယ်။နိုင်ငံခြားသား customer တွေဆိုရင် hotel မှာကျမတို့လက်ကမ်းစာဆောင်တွေထားရနေပြီးတော့မှသိရှိလာကြပါတယ်။တချို့ကြတော့လည်းနာမည်ကြီး website မှာကျမတို့ရဲ့ဝန်ဆောင်မှု bank ကို review လုပ်ထားတဲ့အကြောင်းအရာတွေကိုလိတ်ကြည့်ရင်းနဲ့သိလာကြရတဲ့အတွက်ကြောင့်မလို့ကျမတို့ဆိုင်က review အများဆုံးဝန်ဆောင်မှုလုပ်ငန်းအဖြစ် certificate ရရှိခဲ့ပါတယ်။ဘယ်လုံငောင်းမဲ့လုံလုံဝါသနာပါပြီးတော့မှကြွန့်ကျင်မှုရှိလို့ရှိရင်အောင်မြင်လိုက်မယ်လို့ယုံကြည်ပါတယ်ရှင်။အထူးသဖြင့် spa လုပ်ငန်းလုပ်မယ်ဆိုရင်လည်းဒီဝါသနာပါမှုနဲ့ကြွန့်ကျင်မှုကပို့ပြီးတော့မှအရေးကြီးပါတယ်ရှင်။ပုံမှုပြည့်ပြည့်စုံပြီးစိတ်ဝင်စားဖွယ်ကောင်းတဲ့စီးပွားရေးအချက်အလက်တွေကိုရယူခြင်းနဲ့ဆိုရင်တော့ www.bankofbank.com/ideacandu ကိုကလစ်ချက်တာနှိပ်လိုက်ပါ။ဒါမှမဟုတ် YouTube ထဲကိုဝင်ပြီးတော့ Idea Candu Channel ကိုရိုက်ထည့်လိုက်ရုံပါပဲ။ကျေးဇူးတင်ပါတယ်ဗျာ။